မြန်မာအိုင်ဒယ်စီဇန်3ဂရန်ဖိုင်နယ်တက်ရောက်သွားတဲ့ချမ်းမြေမောင်ချိုနဲ့ဖြိုမြအောင်တို့ပရိသတ်တွေ့ဆုံပွဲတွေကိုစီပြုလုပ်ခဲ့ကြပါတယ်။ဦးထွန်းထွန်းသိန်းသတင်းပေးပို့ထားပါတယ်ရှင်။ချမ်းမြေမောင်ချိုနဲ့ဖြိုမြအောင်တို့ဟာအောက်ကလီယန်နေညမှာကျင်းပတဲ့မြန်မာအိုင်ဒယ်စီဇန်3ပြိုင်ပွဲမှာနောက်ဆုံးအဆင့်ပြိုင်ပွဲကိုတက်ရောက်သွားတာပါ။မြန်မာအိုင်ဒယ်တစ်ဆုပြို
ဒီတော့လာအားပေးကြတာအများကြီးပဲတကယ်တင်းအောင်တင်းမလာဘူးကျွန်တော်ကလည်းအများကြီးလာတဲ့အခါမှာသူတို့တွေပဲစိုးရိမ်လိုက်တခုလို့ရှိပါတယ်သူတို့တွေဆိုင်ကယ်တွေမှမဟုတ်ခုဆလစ်ဖြစ်မလာဘူးတော့မိုးကလည်းယူရတော့သူတို့တွေဆိုးရိမ်နေပျော်လဲပျော်လဲဆိုးလဲဆိုးရိမ်နေအဲ့စိတ်နဲ့ကိုရောနေနေတယ်မှာဒီလားမြန်မာအရောစင်3 grand final တက်ရောက်သွားတဲ့ချန်ပီယံမောင်ချိုရဲ့ပြည်သက်သူဆုံးပွဲကိုတော့အောက်ကိုချောင်းရည်ညပိုင်းကရန်ကုန်မြို့ကနမဟိုးစိမှာသူဆုံးခဲ့ပါတယ်ကျွန်တော်တို့ရဲ့အမြိုင်လာတယ်လို့မထင်ထားဘူးပေါ့နော်ရှင်ပြောရတယ်ဒေါ်လေးဆိုတော့တဖို့တင်လိုက်တော့ပါလိမ့်အဲ့လိုအားမကယ်တော့ပါဘူးအကုန်လုံးအရင်ကျင်းတူတူပါတယ်အရင်နဲ့ရှိပါတယ်ကျွန်တော်က idol ရဲ့ grand final မှာဝင်ရရှိပါစေဆက်လက်ပြီးတော့လည်းအောင်မြင်မှုရရှိပါစေမြဲလဲအားပေးနေပါတယ်လို့မြန်မာ idol တချို့ဆိုပြိုင်ပွဲကို 2016 ခုနှစ်ထဲကမြန်မာနိုင်ငံမှာကျင်းပလာတာဖြစ်ပြီးဆုရှင်တွေအဖြစ် 2016 ခုနှစ်မှာဆော်လာထွန်ဝါ 2019 ခုနှစ်မှာတားငယ်တို့အသီးသီးရရှိခဲ့ပါတယ်မြန်မာ idol season 3 ရဲ့ final ပွဲကိုတော့ဩဂုတ်လ17 ရက်နေ့ရန်ကုန်မြို့မှာကျင်းပမှာဖြစ်ပါတယ်ကျွန်တော်ထွန်းထွန်းသိမ့်ပါ Don't cry out, Melee. I'm gonna leave it.